ช้ามีเวรอามาอับไปนัสเซชิปัดดีดีท่าโกยาชิสังอาสันวายเนี่ยยาโกนายสันมันเนี่ยวันนารีสามจีออมจีเนี่ยทรวดาบีเอ็นเอาปัดดีรู้เอ็นลีเทมาสกันเนี่ยเนี่ยติดสิ่งไว้รันนารอเน่าเดียวสิวนายจิงวินยูโกคีสันในลาบีตัวมายีซาตียานในเราปัดดีตะเทียนจ้าทาบิดาวันนายีซานเมียปัดดีปันลีวันเนี่ยဘာနာပစံလိုချင်ပါလို့အဲ့ဒီမိမစီသွားနိုင်ပြင်မယ်ပတ္တိကိုပဲလာဒုက္ခပေးနေတယ်ဒါမှမဟုတ်သူ့ရည်စားစီအရင်ပြဿနာသွားရှာပြီးအာမရလို့ပတ္တိစီရောက်လာတာလားမှမသိဘူး5စက္ကန့်10စက္ကန့်စက္ကန့်20လေးပြီးတဘီနဲ့မီရှယ်တို့၃ယောက်စလုံးသူတို့မိစီကိုပြေးရောက်လာကြတယ်စိတ်ပူပြီးမိတဲ့စကားတန်လေးပွက်ပွက်ညံသွားတယ်မိလုံဖို့ဒီပေါ်နာကိုပြေးလာကြတဲ့သူတွေလိုလက်တီတီလေးတွေနဲ့ပတ္တိကိုတော့ဝိုင်းဖက်ကြတယ်သူတို့ဖေရန်နာတွေကိုဒီတစ်ခါတော့တကယ်ကြောက်သွားကြပါမယ်။ရန်နာအရင်ကတည်းကခက်ကြမ်းကြမ်းဆိုပေမဲ့ဒီတစ်ခါတော့စိတ်လိုက်မှပါလက်ပါတော့မတက်စိတ်ဆူတာဖြစ်ဘူး။အရင်တော့ကတင်းများမကွဲခင်တော့ကလည်းရန်နာနဲ့ပတိခဏခဏရံဖြစ်ပါတယ်။ကတာကဆက်ဖြစ်တာတွေတကားများတာတွေမနေ။အဲ့လိုရံဖြစ်ရင်ရန်နာကပတိစပုံဖက်ကနေရိုက်လို့ရှိတယ်။နောက်ရိုက်တာမျိုးတော့မဟုတ်ဘူး။နင်းကောင်ပါပြန်လို့ရတယ်။လို့ရရင်ပြန်လို့လीဆိုတဲ့ပုံစံမျိုး။ပါလို့ရေခဲတဲ့တားထဲမှာဘာမှစားကြံဖြစ်ရတယ်ဖက်ခနေရတယ်တအိမ်လုံးပြီးပွားဆုပ်ပြက်နေတာကြည်စမ်းဖက်ပတ်ဆိုင်နေဖေရောက်ကုန်တဲ့ပတိဖက်ဖက်ဖက်ငါပြောတာကြားလားပတိပတ်ဆိုင်နေဖေမှာတုံးပြစ်လိုက်ပြီလေပြောစမ်းမန္တာလေးဆိုတဲ့လူကအော်ပိုကောင်းလားပတ်ဆံမတဲ့သူ့သမီးတွေနဲ့ရှရှပါပါတခါတည်းမိုနိုပိုလီဆော့ပဲခါမျိုးလေးမှာလားပန်ဆက်ကူပုံနဲ့ထည့်ထားတဲ့မိုနိုပိုလီပတ်ဆိုင်နေကိုပြောင်းပို့လိုက်တယ်အဲ့လိုကိုရာကိုတွေ့တာလို့ပြောရင်ကက်ကက်လန်ရံပြန်တွေ့တယ်။အောင်းမယ်။ဟောင်းမယ်။ခိုးလေးပါလေးနဲ့ဆွဆဲတည်တယ်။ဟုတ်လားမန္တီ။ကို့ပြေကိုခုလိုခေါ်ချင်နေတယ်။ဟာဟာတိတ်တက်နေတယ်လား။ဟုတ်လား။တိတ်မျက်စိနေနေပေါ့။ဘာနာအိမ်ထဲကနေထွက်သွားပြီ။တနိုင်နောက်ကြတဲ့အထိကလေးကပတ္တိပိနာနေမှာလို့။ရစ်တီရစ်တီနဲ့ဝေဝဲနေကြရင်ဘာဖြစ်လို့အဖေအဲ့လောက်စိတ်ဆိုးနေလားလဲမမီ။ကိုကြီးပန်လေးဘာဖြစ်လို့လဲမမီနဲ့တွတ်တွတ်မီးနေကြတယ်။ဒီပီလီကတော့ဆိုဖာပေါ်မှာစောင်းစောင်းထိုင်နေစိတ်ပူတဲ့မျက်နှာနဲ့လက်မတစ်ချောင်းဆက်တဲ့ထိတ်ဆုပ်ဆိုဆိုကကစီကဲတို့အိမ်ကိုသွားတော့ဒီပီတော်တော်လန့်သွားတယ်ထင်တယ်ဆုံထောက်ပေါ်လင်းဆိုတဲ့သူနဲ့လည်းတွေ့လိုက်ရသေးတယ်မဟုတ်လားဒီပီကိုကြည့်ရတာလန့်ဖြားဖြားချင်းတလူလုံးမှဖြစ်နေတယ်ပတ်ဒီလီပီနဖို့လက်နဲ့ဆန်ကြည့်လိုက်တယ်ဒီပီတွန့်နေဖြစ်သွားတယ်ဒီပီလေးဘာမှဖြစ်ဘူးနော်စိတ်မညစ်နဲ့ဖြစ်တယ်စိတ်ညစ်တယ်ဒီပီကပတ်တီကိုစစ်စစ်ကြည့်ရင်ပြန်တော့ကိုကြီးပန်ကိုပြန်ခေါ်ပြီပြန်လာမှပါသမီးရဲ့သူပြန်လာမယ်ဆိုတာမေဘလို့တိလေဒီပီကအသံတုံတုံလေးနဲ့ပြန်မိတယ်တပီကဝင်ပြောတယ်ကိုကြီးပဲရောက်နေရလဲမမီဘာလို့သူ့ကိုရှာမတွေ့ကြရလဲသမီးရောင်ပြောင်းသွားလို့ပြဿနာတက်နေရလိုက်ကိုကြီးပန်ဘာလို့ပြဿနာတက်နေသလဲသမီးတိတယ်မီရှယ်ကခနဲ့တလူလူပြောတလူလူလေးတန်းနဲ့ဝင်ပြောတယ်ကိုကြီးပန်ကောင်မလေးခိစားရီကိုခိစားရီအကြောင်းပြဿနာဖြစ်နေရတယ်ပတ်ဒီမီရှက်ဘက်ကိုခြာကနေလှည့်လိုက်တယ်အတင်းပြောချင်စွာအာကြည့်ပြီးတလွင်လင်ဖြစ်နေတဲ့မီရှက်အတောင်ပတ်ဒီတော်တော်မုန်းသွားတယ်စူပါမားကတ်တွေမှာဈေးဝယ်ရင်သပင်ညဆိုင်တွေမှာသပင်ကောင်းရင်ပြောကြတဲ့အတင်းဖြစ်နေတယ်အခုဆိုရင်ကင်နက်ကီတစ်မျိုးလုံးမီရှက်တရဲလေးတန်မျိုးနဲ့ပတ်ဒီတို့မိသားစုကြောင့်တင်းတုံနေလောက်တပုတ်လေးလေးပြောချင်တယ်လို့ပြောနေကြတယ်ပတ်ဒီမီရှက်ကိုလက်မကနေဆွဲခါလိုက်မရှိသမီးပါပြောလိုက်တာလေဖာတိတာတော့အဲ့လိုပြောရတယ်တိပါဦးသမီးတိဦးသမီးပါမမတိမီရှယ်ကလန့်ပြီးဩတကယ်ပါမမတိဦးဒီတိုင်းပြောလိုက်တာပြောရင်မီရှယ်အတန်ကြီးတုံလာသူပြောတာမှားသွားပြီဆိုတာသဘောပေါက်သွားတယ်မျက်နှာဖြစ်လာမီရှယ်ပန်ဒီကသမီးရဲ့အကုန်လုံးကိုကိုဒုက္ခရောက်နေတဲ့အချိန်မှာဒီလိုစကားမျိုးတွေပြောရအောင်လေကိုမိသားစုထဲမှာလည်းမပြောနဲ့ပြင်လူကိုလည်းလုံးဝမပြောနဲ့เจ้ามาเลยไม่ပြောนี่พญาเจ้ามาเลยไม่ပြောนี่จ้าดาแม่เมมีเชียร์อ่ะโหดันเนี่ยပြောนี่ตะมีมาตู่ฉิเมียไอ้หลอไม่ပြောอย่างนี้ตะมีกูอ่ะจิ้มกาวหลูซูยี่ห่าวเจ้าอ่ะหลูได้กองลงติอ่ะบาติดาเนี่ยมีเชียร์ปฏิกาวนี่ปูมาดายันရှင်ก้าวมาเลยสุนี่ด้วยมีเชียร์ตะมีตะมีบาริပြောเนี่ยแหละมีน้ําไม่เลยพันဘာသမီးကိုဘာလုပ်လို့လဲသမီးကိုဘာအနိုင်ကျင့်တာလားရှိလို့လားဒ
တကယ်ကဒီလိုမီးခွမျိုးလုံးဝမမီးဘူးလို့ပတ်တီဆုံးဖြတ်ထားတာဒီလိုမီးရတာကဘန်းပေါ်မှာမယုံကြည်ရကြလုံးတယ်ဘန်းငငယ်တော့ကနှစ်နှစ်ရှစ်နှစ်သားရွယ်လောက်တော့အထင်တယ်ပတ်တီအိယာပေါ်ဖမ်းရောက်လာတယ်ပတ်တီအိယာနိုးလာတော့ဘန်းပတ်တီစပင်ကိုတတ်ပြီးနေဘန်းလက်ကပတ်တီရင်သားတစ်ဖက်ကိုဆုပ်ကိုက်ထားတယ်ပတ်တီလန့်ဖြတ်ပြီးအိယာပေါ်မှာအမြန်ထားထိုင်တယ်ဘန်းပါလီအမေကိုအဲ့လိုမကင်ရဘူးဆိုပြီးဆူရတယ်။ကလေးမို့လို့အမေကိုချွဲတာခိုင်းတာဘာမှဖြစ်ပါဘူးလို့တွေးခင်တာပဲ။သူ့ညီမတွေများအဲ့လိုကင်နေပြုတ်နေမှာဆိုပြီးတခါမှမတွေးဘူးခင်။အခုမှအဲ့ဒီတွေပက်တီကောင်နဲ့တဖြည်းဖြည်းဝင်လာတယ်။ခုလည်းမီရှယ်ကိုတက်တက်ကြီးမမေ့ရသေးပဲဝေးဝိုင်းစကားလမ်းကြောင်းနေ။မီရှယ်ကသူ့မျက်နှာပေါ်မျက်မှန်အကြီးကြီးကိုပြင်တင်လိုက်ပြန်ချလိုက်လို့တီအီးအီးငုံနေ။မီရှယ်အမီလေးသမီးကိုမေးစုချင်လို့ဆိုတာမဟုတ်ပါဘူး။နောက်ပေါ်တော့နော်။သမီးကအခုပြဿနာတွေဖြစ်နေရပြီ။အဲဒါကြောင့်သမီးကိုမေးရမေးနေတာ။ဘာသမီးကိုတခုခုလှုပ်ထားတာများရှိတယ်။ပတ်တီးကတော့ရဟက်စီတယ်လို့တက်လိုက်စားလိုက်နေ။လက်ကနေလွင့်ကနေဖြစ်နေတယ်။ပြေးလမ်းပေါ်မှာအရှိန်ယူနေတဲ့လင်းပြန်လို့ပတ်တီးရင်ဘတ်ထဲကစိုးရင်စိတ်တဲ့အရှိန်တည်းရဲ့ရိတ်တက်လာတယ်။မေးပါရင်မေးနေရလေ။ဘာကသမီးကိုပါလုံးရမှာလဲ။ဒါအာသမီးကိုဟိုသူတို့စစနေခိုင်တာပြူတာမျိုးရှိဘူးလားသမီးအကိုတရားပုံစံမျိုးနဲ့မဟုတ်ပဲလေပတိရင်ထဲကစိုးရင်စိတ်တွေထုတ်ထိတ်ကိုရောက်နေညင်ဘက်ထဲမှာထိုးတက်သွားတဲ့ပြီးရင်ပြန်ကအင်ဂျင်ဆက်တွေတက်လိုက်ပြီးဒီထဲမှာတန်းလိုက်ကြုတ်ကြလို့ပြုတ်ကြခံနေဆက်စီဘာခိုင်ရမှာလဲကိုကြီးသမီးကိုခိုင်နေချိန်ဆိုတော့သမီးစောင့်ဆွဲအောင်တွန်းထုတ်တာနေအနားအောင်မလားကိုစောင့်တွန်းတာနေဒါပဲရှိတယ်မီရှယ်ကသူပြောနေကြလေတန်းတိုင်းတော်တော်နဲ့ပြန်ဖြစ်ပြီတော်သေးတယ်တော်သေးတာပေါ့ဒါဆိုကျောင်းကလူတွေကပန့်ကိုပြောနေကြတယ်ဆိုတာရောသူ့ကိုဘယ်သူမှပေါင်းချင်ကြဘူးလေကျောင်းတောင်တောင်ကြီးဟာသိရှက်ဖို့ကောင်းတာပဲမေမျိုးကိုကြီးခန့်နဲ့ဝင်ကြည့်ကြည့်ပါလားသူ့ခန့်နဲ့ပစ္စည်းတွေကဘာလို့မှမသိပန့်ခန့်နဲ့ကိုပန့်ခွင့်ပြုချက်မရပဲဝင်ရအောင်လေဆိုပြီးမီရှယ်ကိုပြောတော့မှုပြင်ပြီးမှပတ်တီသူ့ပါဇက်သူပြန်ပိတ်ရိုက်ချင်သွားတယ်ကိုလူဆုံးထောက်ကောင်းလင်းပြောလိုက်တာပတ်တီတတိယတော့ပန်းလောကထဲမှာခေါ်ဘူးနဲ့ထင်ထားတဲ့ tracer ပေးစားတယ်ဒါစားတွေတွေ့တယ်ဘလိုတော့ပေါက်ဖောင်နေမယ်ပတ်တီတွေးကြည့်တယ်ဖောင်းဖွင့်လိုက်ပေါက်နိုင်နေလှမ်းလိုက်ထွက်လာပန်းခန်းထဲမှာဘာဖြစ်စီရှိလို့လဲပတ်တီအိတ်ခန်းနေရှိရဘက်ကိုရှောက်သွားလိုက်တယ်ပန်းခန်းထဲကနေထွက်နေတဲ့ဖုံးကျွန်းနဲ့ကလုတ်ဝင်တိုက်မိပြန်တောက်လောက်ခတ်ထားတဲ့ပန်းခန်းကိုပတ်တီကျော်သွားလိုက်တယ်ဘယ်ဘက်ကိုကွေးကလေးတွေအိတ်တဲ့အခန်းကိုထပ်ကြော်တယ်နောက်ဆုံးမှာပတိခန်းထဲကိုရောက်သွားတယ်ပတိခန်းထဲမှာခြေအိတ်တွေဖက်နေတယ်ဂျင်းမမီတွေပွားစားခြင်းနေတယ်ချော်ထားတာတွေရောချော်ရသေးတာတွေရောပုံရောပြီးလုံးထွေးတယ်ကလေးမင်းစပွဲကအန်ဆိုပတိဖွင့်လိုက်တော့ထဲမှာစားအိတ်တဲ့အိတ်တွေတယ်ရေးပေါ်သုံးရမ်းနေစားအိတ်ပေါ်မှာထိုင်ရမ်းလက်ရည်နဲ့ရေးထားတယ်ထိုင်ရမ်းလက်ရည်ကပတိအမီလက်ရည်နဲ့တူလိုက်တာစားအိတ်ထဲမှာဒေါ်လာ920ထည့်ထားတယ်ထိုင်ရန်တယောက်ဖေတော့ကပဋိခန်းနဲ့ခိုးပြီးပတ်စံလာထားတော့လေပဋိမတိလိုက်တိလိုက်တာပဲကောင်းပါတယ်ပြီးနေစောစောကဘာနာပတ်စံလာတာတော့ပဋိညာလို့ရမှာပေါ့စိုက်တယ်ကပတ်စံကိုပဋိတစ်ချက်နှံလိုက်တယ်ပတ်စံကိုစိုက်တယ်ပြန်ထည့်စိုက်ကိုအန်ဆွဲတဲ့ပြန်ထည့်အန်ဆွဲထည့်ကနေတန်ကျိုးဖြတ်တဲ့ပလိုက်ရာကြီးကြီးကိုထုတ်လိုက်တယ်ရင်တစ်ဘက်ကပင်ဝဲထားတာဘန့်ခန်းနဲ့ဝင်ကြည့်ဖို့လိုတိုင်းသုံးရအောင်ဆိုပြီးလိုရမရဝဲထားလိုက်တယ်ပလယာဝယ်တော့ကပတိစိတ်ထဲမှာမကောင်းငါသားခန်းနဲ့ကိုယ်ဝင်ကိုကြွတင်ကြံစီနေရပါလားဆိုပြီးအပြစ်ရှိတယ်လို့ခံစားရတယ်ပလယာယူပြီးဘန့်ခန်းဘက်ကိုပြန်လျှောက်လာလိုက်တယ်ကလေးခန်းရှိရနေပြန်ဖြတ်ရတော့ပတိသူ့ရောခန်းနဲ့ဖမ်းကြည့်မိတယ်မီရှယ်ရောခန်းလေးကအိတ်ခန်းနဲ့မတူပဲပေါ်စားဆောင်ကူနဲ့ပို့ကြည့်တယ်နေရံသုံးဖက်မှာတစ်ဖက်စီကတ်ထားတဲ့ကလေးလေးရဲရဲသာအိမ်ရောက်လာရင်ဒီခန်းကိုကြည့်ပြီးနှာခေါင်းရှုံကြမှာပဲတော်တော့စလုံးတခန်းနဲ့အိတ်ကြလာလားဆိုအံ့ဩကြအခန်းထဲကထွက်လာတဲ့သေးနဲ့အတင်းတင်းပတိနှာခေါင်းထဲကိုဝင်လာကလေးသုံးယောက်ထဲကတရားရောက်မှုရပေါ်တေးပေါက်ချထားတာပဲနင်းညာလားနင်းညာလေအိယာခင်လဲပြီးမလို့စဉ်းစားလိုက်သေးတယ်ဒါပေမဲ့ပတိစိတ်တွေကဖန်ခန့်စီမှာပဲရောက်တယ်ဖန်ခန့်ရှိကိုရင်သွားလိုက်တယ်တခါမှကတ်ထားတဲ့တပိုင်းတစားကွာနေတဲ့စတစ်ကာရှိမှာပတိမတက်ရက်လိုက်တယ်ထဲကိုဝင်ကြည့်လို့ဖြစ်ပါ့မယ်ပတိတွေးမိပြီအမှုချင်းတယ်လို့ဖြစ်သွားတယ်။အခန်းထဲမှာဟုတ်ကဟုတ်ကမြင်အမမြင်ရတပ်ပုံတွေပါထွက်လာလို့လို့ပလိုက်ကသွားတစ်ဖက်ကြမှာတော့ကလောင်ကဖြောင်းကနေပြတ်ထွက်သွားတယ်။ကျမ်းမြင့်ပေါ်တော့ကလောင်ဝန်းဝန်းနဲ့ပြတ်ကြတယ်။
အခံဘက်ကနေပြူတိပြူစီချောင်းကြည့်နေကြတယ်မီရှယ်တို့တော့အောင်ပတ်တီလမ်းဝင်လိုက်တယ်တီဗီကြည့်နေသွားသွားတီဗီကြည့်နေကြသုံးခါလောက်စတဲ့အွန်လိုင်းမှာမီရှယ်ကောင်ကနေရအခွဲဘက်ထဲကိုပြန်ဝင်သွားတယ်ဘန်အိမ်ရမသိရနေအိမ်ရပေါ်မှာချင်းပါမိဆွတ်တာတယ်ချက်ကတ်တွေပုံနေတခါလုံးရှုပ်ပွားနေတာမျိုးတော့မရှိပါဘူးစာရေးစပွဲပေါ်မှာကက်ဆက်တွေမဆူဆောင်တွေပုံထန်နေတိုင်ရန်ပြီးထားရဲ့ပါလုံးဟောင်းတလုံးလဲစပွဲပေါ်မှာတင်တာပတ်ဒီကပါလုံးလက်ညိုနဲ့ထပြီးလှဲလိုက်တယ်ရိုဒီရှားနိုင်ငံရဲ့မြေပေါ်ပေါ်မှာပတ်ဒီလက်ရထင်ချင်ရခဲ့တယ်စပွဲပေါ်မှာမဆူဆောင်တွေပတ်ဒီတစ်ခုချင်းလန့်ကြည့်ကြည့်ရဲ့စောက်ထဲမှာတော့ဆွတော့ပတ်ဒီရဲ့တစိမ့်တွေကိုဆွဲထားတယ်ဘိုးကျိုးသွားပုံနဲ့ ACDC ဖင်နိုပြီးတော့အိုင်ရွန်မီတာစောက်တော့ထဲမှာ9000ကျဲတင်နေတာတွေဆွဲထားတယ်စီရန်နတ်ဆိုအကြောင်းလူတက်ချင်တဲ့အကြောင်းရာတွေရေးထားတယ်။ငါရဲ့ရင်သွေးဒါပေမဲ့ငါပိုင်းနဲ့ကလေးပေါ့။နတ်ဆိုတခင်စီမှာဒီထက်ဆိုတဲ့အကြံစီတွေရှိနေတယ်။ကလေးကိုတက်အမေလည်းသိပါနဲ့။ဌာနနဲ့မရက်သေးပဲနောက်ထပ်သားကောင်းကြီးလိုက်ရှာနေ။နေပင်ကနေခါးဒီဆက်ထားတဲ့သွေးကြော်တွေအကုန်ချီနေပေါက်ဖွက်ကုန်လို့ပတိအင်အားတွေရုပ်နဲ့ခံသွားတယ်။နောက်ထပ်စာအုပ်တွေကိုထက်လန့်ကြည့်တယ်။စာမျက်နှာပေါင်းများစွာမှာပုံပေါင်းများစွာပေါ်ပင်နဲ့ဆွဲထားတယ်။မိမအင်္ဂါဆက်ပုံ။အင်္ဂါဆက်တဲ့ကိုလက်နိုင်နေတဲ့ပုံ။ဦးချိုအတက်လက်တွေနဲ့မကောင်းဆိုးဝါးတဲ့ကောင်တအိမ်ထဲမှာဝင်ထိုင်ပြီးပြုံးပြီးနေတဲ့ပုံ။ဖိုက်ကြီးတဲ့ကိုနှစ်ပိုင်းဖြတ်ထားတဲ့ပုံ။ဖိုက်ထဲကကလေးအပြင်ကိုထွက်ကြတယ်။ပတ်ဒီမတ်တရက်နေရာကနေထိုင်ကုန်ပေါ်မှာထိုင်ချလိုက်ရတယ်။ထိုင်မဲ့ကြည့်နေတာကိုမြင်နိုင်မယ်။နောက်ဆုံးစာမျက်နှာစီရောက်တဲ့အချိန်လှမ်းကြည့်မိ။နောက်ဆုံးဆာမျက်နှာမှာတော့ပုံနေဆွဲထားတာမရှိတော့ကောင်မလေးနာမည်ကိုတန်းစီရေးထားတယ်ဟဲ့တာအမန်တာလီယန်ဒန်နီယယ်နီကိုပြီးတဲ့ပြီးတော့ထပ်ပါထပ်ပါရေးထားတဲ့နာမည်တခုလက်ရေးစက်နဲ့လှလှပပအတွန့်တက်တွေထည့်ပြီးရေးထားတာခရစ်စီခရစ်စီခရစ်စီတီခရစ်စီတီတီခရစ်စီတီတီခရစ်စီတီတီတဲပုံထဲမှာရေးထားတယ် PCDD ပတ်ဒီစွဲပေါ်ကောင်းမောင်းချလိုက်တယ် PCDD ဆိုပါလား Chrissy K ဆိုတဲ့ကလေးမလေးကိုလက်ထပ်ချင်တယ်ဘန်ဒီနဲ့ယူလိုက်တော့ PCDD ဖြစ်သွားမယ်ပေါ့အဲ့လိုတွေးထားတာပန်းစိတ်ထဲမှာအဲ့ဒီကောင်မလေးကိုလက်ထပ်ယူမယ်ဆိုပြီးစဉ်းစားထားတာအဲ့ကိုခေါ်လာပြီးအမေနဲ့တွေ့ပေးဖို့ရောတွေးထားသေးတယ်ပြီးတော့ဟဲ့သားလေးဟဲ့သားဆိုတဲ့နာမည်အားလဲဟင်ကဲရဲ့သမီးလေးနာမည်လေးခရစ်စီကဲရင်ကိုတော်တော့အဲ့ဒီကလေးမကြီးလေးရှိတယ်ဒီဘာလို့ဒီမှာနာမည်ကိုရေးထားတာလဲသူမဟုတ်တန်နေရလောက်ထားတဲ့ကလေးမလေးကြီးရဲ့နာမည်ကိုချရေးထားတာလားပတ်ဒီမလုံးမရှက်စပွဲပေါ်မှာခေါင်းတင်ပြီးထိုင်နေလိုက်တယ်ငါဒီနေရာနေမထတော့တရားရောက်လာတယ်မှာထတော့ဒီလိုမလုံးမရှက်နေတဲ့နေရာမှာပတ်ဒီကိုဘယ်သူမှမမီဘူးခါလေးဆိုင်ထိုင်ကုန်မှာမထပဲနိုင်ပေါင်းများစွာထိုင်နေတတ်တယ်ကလေးတော့အကြောင်းနေပြန်တွေ့ရင်တသက်လုံးမေဖေတွေခိုင်းတယ်လို့ပြောတယ်လို့ထားတယ်လို့နေခဲ့တဲ့ဘဝကိုပြန်မြင်ရောင်းရင်ပတ္တိဘဝမှာကိုယ်ပိုင်ဆုံးဖြတ်ချက်ရင်လို့ဘာမှမရှိခဲ့ဘူးဇွဲမှာခေါင်းဆက်နေရင်ပတ္တိမျက်လုံးကဘန်းအိယာခင်စီကိုရောက်သွားတယ်ဘန်းအိယာခင်ကဟိုလုံးထဲကမလဲရသေးတော့လေရောအခွက်လေးတွေနဲ့ကလေးအိယာခင်ကြီးဖြစ်နေတယ်ဘန်းအိယာခင်အစ်စ်ဝဲပြီးကိုပူဆာနေတာကြားပြီအိယာခင်ကိုစိုက်ကြည့်နေရင်အိယာအပတင်တိုင်နာမှာချလာတဲ့ plastic အိတ်တွေကိုပတ္တိမြင်သွားတယ်ပြင်ပေးမှာပတ်တီထူထောက်ထိုင်ချလိုက်တယ်။ plastic အိတ်ကိုလမ်းဆွဲတယ်။အိတ်ကနည်းနည်းလေးတွေ။အိတ်ကိုဟာကြည့်လိုက်တော့အထဲမှာအဝတ်တွေ။တေချာကြည့်လိုက်တော့မှအဝတ်တွေပေါ်မှာပန်းပွင့်အကွက်လေးတွေ။တဲပေါ်ကွက်လေးတွေ။တက်တန့်ပုံလေးတွေ။ဘင်းကလေးအဝတ်တွေကလား။အိတ်ကိုကျန်းပြင်ပေါ်အပုံလိုက်တုံချလိုက်တယ်။ဟောက်ကဟောက်ကတက်ပုံလေးကထွက်လာမလားဆိုပြီးပတ်တီစိတ်ပူသွားလေတယ်။ဒါနဲ့တက်ပုံလေးပါပါအောင်။ဝတ်စားတွေကြည့်ပါပဲ။တွင်ခန့်ဝတ်တူ US အဆုံးခရစ်စီကေတို့အရွယ်ဝတ်တဲ့တွင်ခန့်နေပါတယ်ဝိုကင်းစကလေးဝတ်တဲ့ဝတ်တွေလည်းပါတယ်အကုန်လုံးကအဟောင်းတွေကြီးတယ်ကလေးမလေးတွေရဲ့အဝတ်ဟောင်းတွေဆုံထောက်ကုန်ရင်းပြောလိုက်တာမှန်နေပြီပေါ့ပတ်ဒီအဝတ်တွေကိုအိတ်ထဲပြန်ထည့်လိုက်တယ်ဘန်သူ့သားဘန်ဒီဘန်လေးထောင်ကြတော့မှတည်ချတယ်လေကွင်းနဲ့အကျွေးနဲ့အသိခံရတော့ဘန်လည်းထောင်ထဲရောက်တော့ပြီးတော့တမီးသူတို့ဘယ်လိုဆက်ကြွေးရမလဲ
ပန်းတွယ်ရှင်းနေကောင်းကောင်းဘလို့မှားပေးရမယ်။ဘေးအားပစံနေ။ပတ်ဒီဧကန်နေကိုပြန်လျှောက်လာလိုက်တယ်။ခေါင်းထဲမှာတန်းစီနေတဲ့နာခံနေရ။မကြည့်ရဲ၊မမြင်ရဲ၊မတွေ့ရဲချင်းစရာ။မီရှယ်တို့ဧကန်နဲ့သွားအိတ်တော်ဆိုပြီးပတ်ဒီအော်လိုက်တယ်။ကလေးတွေကပတ်ဒီကိုကြောက်တဲ့ဝမ်းနေတဲ့စိတ်နာတဲ့မျက်လုံးတွေနဲ့ကြည့်ကြတယ်။ပတ်ဒီတွေးမိတယ်။ဘာအခုလိုဖြစ်တာ?ပတ်ဒီဖြစ်ပါပဲ။သူ့အတုံးကြလို့မီရှယ်ကမပြီးသားလို့ပတိလိုမိမျိုးရှိတဲ့အတွက်ဘန်းအောင်လူရလိုတာထက်ပုံမှန်ကြတော့မှာဧကန်နဲ့ကမိလင်းကိုပတိမိဝင်လိုက်တယ်မိမျိုးမြန်ဆွေအောင်တင်းစာဟောင်းကြီးပြစ်ထည့်တယ်ပြီးတော့မှဘန်းခန်းထဲကယူလာတဲ့အဝတ်တွေကိုမိလင်းပုံထဲထည့်လိုက်တယ်ပန်းပွင့်ပုံလေးတွေပါတဲ့အတွင်းခန့်ပါမိလေးတစ်ထည့်မိဆွေစားပြုတ်နေတော့မှာပဲခုံးမိတာခုံးဆက်တဲ့သူကလည်းကြွေးကြောင်းနေပြောပါနေဟုတ်ခုလိုလိုဆက်ပြဿနာတွေဖြစ်နေလို့ပါပန်းကိစားပြဿနာတက်နေလို့အဲ့ဒါနောက်မှပြန်ဆက်ဖို့ပတ်တီပြောပြနေကျွန်တော်ဆက်တာလေအဲ့ဒီကိစားပဲအာပတ်တီတို့တို့ပြောနေတာကိုဖျက်ပြောလိုက်တယ်ပန်းတဲ့င်းကျွန်တော်ကြားပြီးပြီးခုခုဆက်တာကျွန်တော်ခင်ဗျားကူညီနိုင်တယ်ထင်လို့ဆက်လိုက်တယ်အဲ့ဒီအကူအညီကိုခင်ဗျားအလိုချင်သလားမလိုချင်တာတော့ကျွန်တော်လည်းမသိဘူးခင်ဗျားမှဒီပြဿနာတွေကနေလွတ်မဲ့ရွေးချယ်နိုင်တဲ့တစ်ခုရှိတယ်ဘလို့ရွေးချယ်မျိုးလဲရင်ပန်းတို့အဆင်ပြေမှာလားပန်းကိုကူညီလို့ရမယ်နီလာမျိုးပေါ့ရှင်းနေဖို့လေကုံတော့မယ်လေခုချင်းနေရဆိုရင်တော်တော်ကုံမဲ့သဘောမှရှိရဲ့ရှင်ပြောတော့ကျမမှရွေးစရာဘာမှမရှိဘူးဆိုငန်းတစ်ခုတော့ရှိပါသေးတယ်လမ်းနဲ့တွေ့ဖို့စီစဉ်ရတာတော်တော်ခက်တယ်ပတ်တည့်ရင်လာတွေ့ပါဆိုပါလေမလာနိုင်ဘူးလေရုပ်ထဲမှာတွေ့မလားဆိုပါလေဖြစ်ဘူးလေအမှန်ကလမ်းမပတ်မှရှိတဲ့ပျော်ဝဲစားပန်းချံပန်းကိုလာခဲ့ပါတဲ့ပတ်တည့်ကိုခေါ်တယ်ตุ๋นเลยตาตะคู่คู่โชว์วัดท่าเนี่ยดูดีไม่คันชินในนี้ได้มีผิดเนี่ยปัดดีอ่ะเนี่ยดีเฉยไอ้นี่เนี่ยต้อมด้วยฉิงเลยเนี่ยตาพ้นแท้มายีนขอเองเนี่ยนอกสมมานานเส้นผิดรอดูเจอปัดดีเนี่ยฉันก็กูญูรู้ชินเลยส่วนอุ๊ยแต่ไอ้นี่เนี่ยถอดละเนี่ยดูมาขอมาเนี่ยบดุผมมาเลยเปียวไม่ปาเนี่ยเนี่ยก็ยงจีได้เลยรู้ทีเนาะฉันก็คู่โลซีซินไปอ่ะเนี่ยก็ตัวจะลงที่ดูลงไปอ่ะโอเคกูญูชินนาပြောနေရက်သွားတယ်။ဖုံးများချသွားပြီလားတော့ပတိစိတ်ပူသွားမိတယ်။ဟမ်ရှစ်ဖုံးချလိုက်တာဆိုပြီးတူတူပြောကြည့်တယ်။ဟုတ်တယ်ဖုံးချသွားပြီထင်တယ်။ပတိလည်းဖုံးချလိုက်တော့မယ်လို့မှလက်စကားပဲပြန်ထွက်လာတယ်။ပတိမြားကိုကူညီဖို့နေတယ်ဒီတစ်ခုပဲရှိတယ်။ကျွန်တော်ဘယ်လိုရှင်းပြရမလဲ။မြားသဘောပေါက်သွားမှာပါ။မြားအတွက်အကောင်းဆုံးပြန်ကျွန်တော်ဆူတောင်းပေးနေတယ်။မီလင်းပေါ်ဘက်ကိုပတိပြန်သွားလိုက်တယ်။ဝတ်တယ်ကောပြာဖြစ်သွားပြီလားဒီချောင်းကြည့်တယ်။ဝတ်စားတော်လောက်ကမြူဆွေပဲကျန်နေသေးတယ်။ပတိကားကိုတော့ဘက်ကိုမြန်သွားလိုက်တယ်။သူ့ဘေးခြံထားခဲ့တဲ့ပစိဟောင်းကြီးကိုယူ။ပစိကဟောင်းနေပြီမဲ့အသွားထက်နေ။ညင်ခေကပစ္စည်းဆိုတော့လက်ရည်အင်တန်ကောင်းတယ်။ခိုင်တယ်မာတယ်။ပစိကိုယူပြီးပတိထင်းတော့နေကိုဖုတ်ခွဲတယ်။ထင်းချောင်းနေအိမ်ထဲပြန်သွားလိုက်။မိတဲ့ကိုထင်းစာထင်းနေတော့ပတိဘေးကိုမီရှယ်ရောက်လာတယ်။မီးတဲ့မီရှယ်အော်အေးဘာစလို့လဲမီရှယ်ဖြစ်တာပတ်တီလက်မီမီရှယ်ကိုကြည့်လိုက်တယ်မီရှယ်ကညဝဲ့အင်ကြီးဝတ်ထားတယ်ဒီဘုံဘက်ကိုလက်ညှိုးထိုးပြတယ်မိဘတွေလုံနေရတော့အစိမ်ကိုမီးတဲ့ဖြစ်ထဲမလို့ပါမီရှယ်ကပြုံးရင်းဆက်ပြောတယ်မီးလည်းကောင်းချောင်သွားပြီလားဟုတ်တယ်ပတ်တီလက်ထဲမှာစောစောကပစိခင်းချောင်းတွေနဲ့ရောပြီးပါလာတာမီရှယ်ကပတ်တီလက်ထဲကပစိကိုလမ်းယူတယ်အစိမ်သွားနဲ့လက်နဲ့မထိမိအောင်တတိထားခိုင်းတယ်။အစိမ်ကိုအိမ်ရှိတကားပြေးလာမှသွားထောင်လိုက်တယ်။မီရှယ်သူ့အိမ်ခန်းစီကိုမသွားချင်သွားချင်နဲ့ခြေပြားကိုထောက်လင်းကောက်ပြီးပြန်သွားနေတာကိုပတ်တီနောက်ကနေကြီးချင်းနေမိတယ်။ပြီးမှမီရှယ်နောက်ကနေပတ်တီလိုက်သွားလိုက်တယ်။ကလေးသုံးယောက်စလုံးအိမ်ခန်းကျန်မြေပေါ်မှာလဲနေကြတယ်။ရုပ်ကုတ်စီဆိုင်ကြီးစကားတွေပြောနေကြတယ်။မိဘတွေပြောတတ်ကြတဲ့ဟာသားတစ်ခုရှိတယ်။ကလေးတွေချစ်ဖို့အားလုံးချင်ပဲချင်နေပြီလား။အိတ်ချင်းပတိရဲ့ထဲမှာစူးခွင်းနဲ့နာသွားတယ်ဟုတ်ပါတယ်ကလေးသုံးယောက်အိတ်နေတဲ့အချိန်ကပတိအတွက်အသာရဆုံးအချိန်ပဲမိခုနေဆက်တိုင်းနေမနေတဲ့အချိန်အစာကျွေးစရာမလိုတဲ့အချိန်ချော်ပြေးပြီးစရာမလိုတဲ့အချိန်ခုလိုမအိတ်သေးပဲပြင်ပန်းနေကြတဲ့အချိန်ကိုလည်းပတိသဘောကျတယ်ခုအယုံနဲ့ကိုငြိမ့်ငြိမ့်လေးပြင်ပန်းနေကြတာမိကိုနှောက်ရှက်ဖို့မိနေကြတယ်တဗီနဲ့လီပီကိုတေးချောင်ကြည့်တာပေါ့မိရှဲကိုတောင်းပေးပြီးပတိထွက်လာလိုက်တယ်ငါပြောတဲ့အတိုင်းတိုင်းလုပ်ရုံအားနဲ့ပဲပတ်တီဘာမှမစင်စားတတ်တော့ညံတော့မျောလေးနဲ့မျောလင်းချက်တိမထားနဲ့
ပတ်ဒီသူ့ကိုသူပြန်တတိပေးတယ်။နင်းတဖွဲ့ဝဲကိုထိုးခွဲပြီးနိုင်ဝက်လောက်ပါမောင်းသွားရတယ်။ကားမင်းအောင်ရှိမှနင်းမုံမြင်ဆက်တွေကစေလိုတလက်လက်တောင်းနေကြတယ်။ပတ်ဒီမင်းကဒီလိုနင်းမုံမျိုးတိတ်တဘောကြတာ။ဆောင်းရတီကိုချစ်တဲ့သူ။လက်ဖြန်ဆိုရင်မင်းသုံးယောက်စလုံးနင်းပုံထဲမှာအားရပါးရဆော့ကြတော့မှပတ်ဒီတွင်းပြီ။ဒါမဲ့လက်ဖြန်ပါဆက်ဖြစ်မှာလေ။ဘာတွေဖြစ်လာအောင်ပံပယ်ရောက်နေပြီ။ပံပယ်ရောက်နေပြီ။ပျော်ပွဲစားပန်းချံဟောင်းနီအောင်ရောက်တော့ပတ်ဒီကားရလိုက်တယ်။1950ဝန်းကျင်လောက်ကစောက်ထားတဲ့နေရာ။ပျော်ပွဲစားထွက်လာတဲ့သူတွေစားဖို့နားဖို့အတွက်ကွန်ကရစ်နဲ့တန်နဲ့စောင်းကြီးတစ်ခုစောက်ထားပြီ။ခေါမိုးတွေကအိုရီဂါမီစက်ကူခေါင်းကိုထိုးထောင်းထား။ဟိုခေါင်းကြီးချောင်းနဲ့ဒီဇိုင်းထွင်ထားတယ်။ဝေဝါထန်နေကအင်းနီဖုံးပြီးဖြူပေးနေတယ်။ကျန်တဲ့ကိုစလုံးကမလုံးမရှင်းညင်တဲ့။လေးတိုင်နေရာအလုံးလှုပ်ကြတာလေ။လက်ရဲ့ကားကိုမတွေ့ဘူး။ပတ္တိကားလွယ်ကားတစီမှရှိနေ။ပတ္တိကားထဲမှာထိုင်နေဂျက်ကက်အင်ဂျီရဲ့ဈေးကိုတင်လိုက်ချလိုက်နေ။အနာမည်ဖြစ်နေပြီ။ဘာဆက်လုပ်ရအောင်လဲ။အဆောင်ထဲဝင်ပြီးထိုင်ကုန်မှာထိုင်ဆောင်ရအောင်။ထိုင်ကုန်ပေါ်မှာလမ်းပတ်စံထိုးတော့တင်ထားပြီးမှလဲ။နောက်မှာအစဉ်ပြေမှပြန်ပြီးတော့ပတ္တိဆိုပြီးသမမဟောပတိအတွက်အဆင်ကောင်းဖြစ်ကြတယ်ပတိကိုသနာကြတဲ့လူတွေလမ်းအားစုပြီးခေါ်လာပြီးမှပတိအတွက်အလူငွေတွေဝိုင်းထဲကြမှာပတိကားမှန်တယောက်တရာတော့လာခေါ့တူလေဒီလိုတူလေလမ်းမဟုတ်ပတိဒီနေရာမှာကားရဲ့ဆောင်နေတာမကြိုက်လို့များထွက်သွားခိုင်းမှုလေပတိကားမှန်ကိုနည်းနည်းချလိုက်ပြန်အလိုကြည့်လိုက်တယ်။လာလေ။အဲ့လူကပြောတယ်။သူမျက်နှာကိုကားထဲကနေမမြင်အောင်။လာလေ။ဟိုဘက်ခုံတန်းနေစီသွားပြီးစကားပြောတာပေါ့။ပတ်ဒီကားဆက်ကိုတက်လိုက်ပြီးကားထဲကနေထွက်လိုက်တယ်။ဟိုလူကရှေ့ကနေသွားနေပြီ။အဲ့လူကခေါင်းမှာခေါင်းပိုင်အုပ်ထုံဆောင်းထားတယ်။ဂျက်ကက်အင်ကြီးထူးထူးပြထားတယ်။ပတ်ဒီကခေါင်းမှာဘလို့ဆောင်းဆောင်းမတော်နဲ့ပုံမူအုပ်ထုံ။နေရော့တွေကအုပ်ထုပ်ပြီးကနေပြူထွက်တယ်။နောက်လည်းနဲ့အတာပုတ်ပြီးဘုံလုံးနောက်ကိုလိုက်သွားလိုက်တယ်။သူ့ပုံစံကသဘောကောင်းတဲ့ပုံစံပါလေ။ပတိတူးနေတယ်။သဘောကောင်းမှဖြစ်မယ်။သူ့မျက်လုံးကညံ့နေမှာမဟုတ်ဘူး။နှခမ်းမွေးကနှခေါင်းအောက်မှာတန်းလာတယ်။ထိတ်ဖျားရည်ကမျက်စိအောက်တီးကွေးကျနေတယ်။အသက်40လောက်ရှိတယ်။ဒီနားတော့အိမ်မှာပဲနေတဲ့သူထင်တယ်။သဘောကောင်းမှရုပ်ပါလေ။ပတိထက်သွေးမိပြန်။ခုံတန်းတွေမှာပတိတို့ညဝင်ထန်နေတယ်။ခုံမမှာဖုံးနေတဲ့နေနေမဖဲဖြစ်ဘူးဒီလိုကဘူးရှင့်နေတာဘာအောင်ကူညီပေးမယ်ရှင့်နေတာဒါမှမရှင့်နေဆိုရင်ဘာလို့ဒီလိုနေရမှာလဲသူများမှာပြဿနာကြီးဖြစ်နေတယ်ဆိုသူတန်းသူ့မျက်လုံးနေနဲ့လိုက်တယ်အော်တယ်နတ်တယ်ပတ်ဒီကောင်းနေလိုက်တယ်ခမားလည်းကိုယ်သိမ်းခံရတော့မယ်ခမားရဲ့သားဖမ်းခံရတော့မယ်ရဲတွေကသူ့ကိုခေါ်ပြီးစကားပြောချင်းကိုတက်တက်ပါခမားသားဖမ်းခံရတော့မှာအားရဖန်ခံရမှာလေဆိုတာကြုတ်တိပြီဒီတော့ပြီးတော့ခမရအကျွေးရှင်တွေကိုကျွေးဆက်ဖို့ပတ်စံလုပ်နေတယ်ဆိုတာလေကြုတ်တိကျွေးဆက်နိုင်ခမရရဲ့ကလေးတွေကိုအိမ်မှာဆက်ထားနိုင်မှာမဟုတ်ဘူးအိမ်နောက်ရှိတော့မှာမဟုတ်ဘူးပြီးတော့ခမရရဲ့သားတွေရှင့်နေလို့ဟုတ်ရင်တန်ငယ်မကင်းဘူးနဲ့ထောင်ထဲဝင်ရအဲ့လိုဖြစ်စေချင်ပါဘယ်ဖြစ်စေချင်ပါမလဲဒါပေမဲ့ကြုတ်ပြောတာခမရနားမလဲတယ်ကိုထောင်ကြတာဒီလားပြဿနာမရှိဘူးဒါမဲ့တဲ့ငယ်မလေးမှုနဲ့ထောင်တန်းရောက်သွားတဲ့ကောင်တွေထဲမှာဘယ်လိုအလုပ်ခံရမလဲ။ခင်ဗျားသိတယ်။တွေးအောင်တွေးရကြပါမယ်။ပြီးတော့ခင်ဗျားရှေ့နေကောင်းကောင်းလို့ညံတော်တဲ့ရှေ့နေမျိုးမရ။ဒီလိုရှေ့နေမျိုးဆိုရင်ပေါ်ပေါ်ပဲပဲများပတ်စံအများကြီးကုန်ပြီ။ခုချက်ချင်းရှာမရမှာနော်။နောက်တစ်ပတ်မှနောက်တစ်လမှဆိုပြီးထိုင်ဆောင်နေလို့များခုလို။စောစောစီးစီးမကအကွယ်ထိုင်အမှုတစ်ခုလုံးဖြစ်ချင်တိုင်းဖြစ်သွားလိမ့်မယ်။ပတ်ဒီခေါင်းညိတ်လိုက်တယ်။သူပါဆက်ပြောမလဲစောင့်နေလိုက်ဒီလိုစကားပြောနေတာကားရောင်းဝယ်လုံနေတဲ့သူနဲ့တူနေတယ်ခုတော့ခုချက်ချင်းအခုလုံးမရခုဝယ်မရမှာဆိုတာဖတ်ဒီကိုရိုင်းကလည်းဒီလိုစကားပြောတတ်တဲ့သူနဲ့တွေ့ရင်တော့မှမမြင်နိုင်သူတို့ခိုင်းတာလိုက်လို့မရဘူးဆွဲတဲ့နောက်ပါသွားတာသူကခေါင်းအောက်ထုပ်ကိုဆွဲချတယ်ကျွဲတကလို့ကူးကနေအသက်ရှူထုတ်တယ်ကျုပ်ကလည်းအရင်ကလဲလုံးလုံးခဲ့ပူတယ်ကျုပ်ခေကျုပ်ကိုကောင်းလို့လေသမားတွေကြီးပဲဧက800လောက်ပိုင်ခဲ့တယ်ကျွဲတွေမွားတွေပိုင်ခဲ့တယ်ကြောင်မှုတွေဂျုံတွေဆိုက်ခဲ့တယ်မ
စုတွေပတ်မှာပေါ့မြားတို့လေခွင်လို့ပဲကျုပ်တို့လည်းလှုပ်ဖြစ်ခဲ့တာကျွန်မမှာဘယ်တော့မှဤကရှိအောင်ရှိခဲ့ပါဘူးဒါမဲ့ခမည်းပိုင်နေနေဘူဝါပိုင်နေလေပို့သွင်းနေပါနေရင်ခဲ့နေနေလေကျုပ်တို့တောင်သူတွေအားလုံးနေခံလိုက်ရတာလေအားရပါရစိုက်ဟိကုံရောင်းထွက်မှာဟိဆိုဒီကနေဝိုင်းတော့ကြတယ်ကျုပ်တို့ကလည်းသူတို့ပြောတယ်လို့ပုံလိုက်လို့ရေထဝဲဆိုတော့လေချင်းကပြီးဝယ်လိုက်ကြတယ်ညီကြီးပဲဝယ်ထားမှောင်ပါညာပေါ့ပြီးလဲပြီးတော့ဟာ sorry ဗျာမြားတို့အကြံပေးမိတာမှားသွားတယ်ဗျာ sorry ပါကျွန်တော်တို့ချီပေးထားတဲ့ပတ်စံကြီးပြန်ယူမယ်နော်ပတ်စံမရှိဘူးဗျာဒါဆိုလေကွင်းနေပဲတင်လိုက်မယ်နော်ချိန်မစိုးနဲ့နော်ဆိုဒီစကားကိုပတ်တီအခါခါကြားပြီးသူကိုယ်တိုင်လည်းစဉ်းစားခဲ့ပြီပို့ပြနေကိုပဲလေဒါရင်ကြည့်ဘူးလေကွင်းရောတာတာပန်းကိစားကိုရင်ရှင်းပြစီပတ်တီကိုတော့ရှေ့ကိုကန်လိုက်တယ်စိတ်ရှည်တော့တော့သူတည်တော်မူရလောက်ပြလိုက်ကျုပ်ကစီဝါရေးတမပေါ့စီရင်ကြိုင်နေပေါ့ဥရီရေးရတယ်နားမလဲဒါမဲ့ခင်ဗျားစိတ်ဝင်စားမင်းဆိုရင်ကျုပ်ကူညီနိုင်တာကိုရှိတယ်ဟုတ်စိတ်ဝင်စားပါတယ်โอเคကူညီပေးပါပတ်တိကောင်းတယ်မှာအမျော်လေးနဲ့တိတ်မမျော်လေးနဲ့ဆိုတဲ့သတိပေးစကားတွေစုနေနေတယ်ခါစင်ပြီးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ငောင်းလာမဲ့အိုင်ဆက်များကိုလည်းဆောင်းနားဆင်ကြပါဦးကျွန်မရှိတော့ပါ